အလုံးသောတရားချက်ခင်သူရစေမြတ်ဓမ္မတပေမစခင်ပါ30တပုံအရဆယ်မြင့်တာအနန္တဆက်ချံလာ၌ရှိကြသောအနန္တသတ္တဝါတွေဘေးရန်ခတ်သိငင်းငင်းကြစေဖို့ဆင်းရဲခတ်သိငင်းငင်းကြစေဖို့နှလုံးစိတ်ဝမ်းအေးချမ်းကြစေဖို့အလုံးမေတ္တာဓာတ်တွေပို့လို့ကြရအောင်မေတ္တာဘုရားပိုက်ကလေးတွေ ဘိရောဆိုပေတဲ့နောက်ကလိုက်ပြီးတော့တစ်ခေါက်စီညင်ညွညွဆိုလိုက်ကြပြီးတဲ့အခါမှာသုံးခေါက်စီတပြိုင်နဲ့ထိပိတ္တာပူဇာရမယ်ကိုစိတ်နှပြဘေးရန်ကွာချမ်းသာကြပါစေ ကရလကေသမ္မပါတုဒုက္ခံကရောမေတ္တာတိတလရံတိဟိဒုက္ခံတို့ဘုသိတာပစာလောကေသတ္တဝါအလီလီခောမိပောလလောကဒကဘာတွင်၌မေတ္တာနိသာကရမေတ္တာအီလူဖွင့်ဖြူပဝင်းငွေလမင်းကြီးသည်သမ္မသတ္တဝါတည်းတွင်အီးမြစေဖို့အတယေရှုံးကကောင်းမွန်စွာဒုက္ခံကရသူလဲဝန်သာ ငါလဲရှင်ပြုံးနှလုံးစိတ်ဝမ်းလန်းလာရခု찮တာကိုပြုလျက်
Badu yang lagi we bila maka iya bo, shumya adaye thomba abaze tadi. Meda di dalam randi hi meda puleya ida sandi yang waropye. Meda di dalam randi hi meda puleya ida sandi yang wadodi. Pudi da bong bong luan tamwa malati dwe agonda. Baza gaba kibwe bibi naidi ne miaswa da dawa dodi. Dukhan duko se ega biyang kwa yue. Wanda da kwa chanda jaba se gonda di. Dan dunia kau nak gugu, naun degu la san boleh do beritai, benar ye jauh tak bilah. Naun degu la san seye, jangan gala senai senam ini cinga sadeng lo. Yang kau dai tak kita mule, amat dong yang bi yak belum saya. เมื่อก่อนนั้นเมื่อก่อนนั้นมีเด็กบางส่วนก็มุดกุบเยื่อเสบว่าเส้นเจ็บอะไรตีเรื่องกูเยื่อหลุดออกมาตั้งเป็นกูยังคุกค่ะเมื่อดาดีตาเมื่อดาบันนันเนี่ยสัตว์เดินพลเล่บาบีแต่มาตั้งเป็นพวกเราอาเขยยาชีลาจ้ากงดอเดียเช็คเห็นตัวเราเส้นบริดาบ่งโดนนี่เด็กว่าต้องเสียเด็กบ่งเอเยเสียมีนันดาเสียจ้าเวลานั้นชีจ้ากงดอนันดาตัดดวารุ่ย Piyankha Dengi Nyingja Bhase Siyankha Dengi Nyingja Bhase Nalong Sikwa Ichanja Bhase Lo Medada Dwi Piyangwe Biro Dhamadabhe Ngo Satin Phule Bhavi Dhamadabhe Phule Biro Jinyale De Echenga Bhoye Naima Shinai Kwebo Ya No Domine Bhelu Ro Shinai Kwe Suro Da Diyabwe Dawai lau yau yin jau, mi yau yin di ching a diya wai dhinne ching. Ako lun ta bhai wain e wain pshinne bhibhe, ye zhe cha diya wai dhin bhiro bhyan dhoa yin mokong la. Nye ni ra tau chin bhin bhyan dhoa yin kao ne sura bheku abhi bhong ya de. Ira aluna diya chikin dura simya. Ola bi so ye ba kao le so re da bo li. Ena go yin bi se bo, no? Ba de niri godala minji ye chao ya le go bo yiro nene piyo. Miya swan piya godala den ye miyo ra da witi se ron chao de ma. Kei ngon san piyo mwili yo ro mudo akha. Era jin chong ne zakaave. Enak aku suai sambil rosi yang lama suai ni, ikan dalam yang bagawa dahwidi yang wiheradi so era sejenai selu yar, masejena bu, bibi. Yang sambil bercakap dah berbiu mana ni dong lo berita ye mami bu dapat ye cire. Kau dah dah ye muro dahwidi, biar barale. Cara lu kong biar, bahmiu lah. Eh, kerana dengan ini hobi boleh jah, oleh cara, kami ini kau kau muda, berdia boleh jah, mau aje, dulu ada ngan, namion. Bahmiu lah. Eh, kau bah, piu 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 tuai lah. Biarkan ani naga, ye thala boga dawati mahu. Ani mada dawati dekusi dah, dua ramola. Eh, India bika, nama ini, bima bima. Agak orang kuatara, depression lautara, mianji be. Dawat desi re, zerawan si re, yadu joshi re. Na agak orang bima bi, yau nebi. Enak siaji usan ton si re, ngah bunyi ngah sone bule siap. Bima dengan ngah nama itu show, galibika kuyutara mula siap.
ယခိုင်မှာဝေဒာလီရှိတယ်လေ။အော်ကလေးမျိုးကနေအိန္ဒိယနယ်စပ်နှာသွန်းလိုက်အနောက်ဘက်ချင်းတောင်ရဲ့တောင်ကြီးရင်းမှာရာဇဂြိုလ်ရှိတယ်လေ။မန္တလေးရန်ကုန်မော်တကားလမ်းကြီးပေါ်သွားလိုက်ရသဝတိအကုန်ဖြတ်သွားကြတာပဲ။အဲ့ဒါဟိုကတိုင်းပြည်ကနာမည်တွေဩကလာပဆိုတာလေဒါပဲအိန္ဒိယပြည်ကနာမည်ကိုဒီကယူသုံးထားတာသာကေတကကောဘယ်ကနာမည်အောင်မေးလဲကလပီကနာမည်ပဲနော်တယံကတံသာကေတံလို့ဒီလိုအဓိပ္ပာယ်ပြောဘုရင်ပြောတာမှတ်ထားတယံကတံဖဆန်ကိုယ်တိုင်တည်ဆောက်တယ်လို့အဓိပ္ပာယ်ရတယ်ဘယ်သူကိုယ်တိုင်တည်ဆောက်တယ်လဲဘယ်သူသိလဲရောရတာပြောမသိပါဘူးဖရာသိလားအေးကိုနေတဲ့မြို့တော့ဘယ်သူဆောက်မှမသိဘူးဘုံမကြီးထွန်းစိန်ဆောက်သွားတာဒါအိန္ဒိယပြည်ကသာကေတကဝိသခာဆောက်တာဝိသခာကရာဇဂြိုလ်နန်းကဗတ္တိယမြို့သူတထေသမိသာဝတိကတထေသားနဲ့ညားတယ်အဲ့တော့မကရတိုင်းရာဇဂြိုလ်ဗိမိသာရလက်အောက်ကနေပြီးတော့ကောသလတိုင်းကသာဝတိကောသလမင်းကြီးလက်အောက်ကိုယောက်ျားနောက်လိုက်ပြီးတော့ပြောင်းတာလေတဲ့တဲ့ပြောရင်ဘယ်ကနေပဲပြောင်းလဲမကရတိုင်းကနေကောသလတိုင်းမျိုးနာမည်နဲ့ပြောရာဇဂြိုလ်ကနေပြီးတော့သာဝတိဘာကြောင့်ပြောင်းလဲယောက်ျားနောက်လိုက်တာဝိသခာရဲ့နောက်ကအချမ်းရံတွေကသိန်းနဲ့ချီပြီးတော့လူတွေပါလာနွားတွေကလည်းမရည်နဲ့မတွဲနဲ့အောင်နှုတ်ကြီးသိန်းသန်းနဲ့ချီပြီးတော့ပါလာဘဒလမင်းကြီးကမြို့ထဲမှာပေးစီရမြေခွက်ရှာမရဘူးတဲ့အဲ့လောက်များတဲ့လူအုပ်ကြီးနဲ့နွားအုပ်ကြီးအတွက်သာဝတိမြို့ထဲမှာပေးဖို့ရမြေခွက်မရှိဘူးပေ40 60နဲ့မရဘူးအဲ့ဒီပြဿနာအဲ့တော့ဘဒလကသာဝတိရဲ့အပြင်ဘက်ဝိသံကခြိုက်သလောက်မြေကြီးယူဆိုပေးချလိုက်တာအဲ့ဒီမှာသာကေတပေါ်လာတာအဲ့ဒါမှတ်တာသာကိတသာရိသာကိတသူတွေကိုမျိုးဘယ်ကလာမှန်းတော့မသိသေးဘူးဖြစ်နေ။ဘုန်းကြီးတော်ဘုံမကြီးထွန်းဆိုင်မှတ်မိတယ်ဘုเจ้าကြီးနေဝင်လက်ထက်ကလှုပ်သွားတာ။နောက်တော့ဘုံမကြီးထွန်းဆိုင်ဂျပန်ပြည်သံအမတ်လှုပ်ပြီးတော့ကွယ်လွန်သွားချတယ်။သူကျေးဇူးနဲ့ဒီမျိုးတွေပေါ်လာတာ။အဲ့ဒါထွန်းဆိုင်တည်ဆောက်တဲ့မျိုးမဟုတ်ဘူးသာကိတရဲ့မူရင်းကဘသူတည်ဆောက်တာလဲ။ပယံကတံတယံဝိသကာကိုယ်တိုင်ကတံတိဆောက်တာပြောဟိဘသူကိုယ်တိုင်တိဆောက်တာဝိသကာကိုယ်တိုင်တိဆောက်တဲ့မြို့မို့လို့ဗာမြို့ခေါ်မယ်သာကေတံတိသာကေတခေါ်ရတဲ့ရေလို့ဓာတ်ထပံကောင်းစွာမသွဲမှတ်တိုက်ပါပေကောင်းတတိသာကေတရဲ့ definition ကအဲ့ဒါအဲ့ဒါဆရာဦးဆန်းထွန်းနဲ့ဆွေးနွေးတာလေးပြန်ကောက်လိုက်ဆရာအိန္ဒိယပြည်ကြီးကနာမည်တွေဗမာပြည်အများကြီးရောက်နေတယ်ဆရာကြီးအဲ့ဒါတွေဆရာဘယ်လိုပြောမလဲတဲ့ဆိုတော့ဘုန်းကြီးကသူကငယ်ငယ်တည်းကခင်တာငယ်ငယ်တုန်းကဆွေးနွေးတာသူမန္တလေးတက္ကသိုလ်မှာစာပြနေတဲ့အချိန်တုန်းကတော့ကြနေညပိုင်းကိုဘုန်းကြီးနဲ့တရားပွဲအပြံမှာဇကိုင်းလိုက်လိုက်လာပြီးတော့စံဒီတနေ့လုံးဘုန်းကြီးနဲ့နေပြီးတော့ဘုန်းကြီးကိုဟိုเจ้าဒီเจ้าနေပြောပြပြီးရေးအလှူမှာရေးသွားသမျှကြပြားတွေအကုန်လုံးဆရာဦးဆန်းထွန်းရေးသွားတာအဲ့လိုရေးတာအဲ့တော့ဆရာကပြောလဲလို့ဆိုတော့ဦးစင်းတဲ့အဲ့ဒီတော့ကဘုန်းကြီးကငယ်ငယ်မို့လို့ဒါရီကအကောင်းတည်းတဲ့ဘုဒ္ဓံနဲ့ပတ်သက်တဲ့ historical city တွေဗမာပြည်ရွှေ့တာသိကောင်းနေဘယ်လို idea လဲပြောကြတဲ့လူကောင်ပြောဘယ်လို idea လဲရှံဦးဆန်းထွန်း idea နော်ဘုဒ္ဓံနဲ့ပတ်သက်တဲ့
Myorori, Yuari, Nangani, Nameri, Bamabi, Bioni, a con gone, Siaro, gone, Namebe. Boragaya, Mahamori, Benigo, Shuelo, Yayan, the Biroga, Shue, don't be like Chenebia. Sia Uzandanga, the little Biobure. Okala Ban, Surago, Bonjiga, Mimian Suinido, Siaga, Da Pioda. Arida, Dagida, ye, no? Domio doya ye, Muyen, Name, Begala, eh? Godala, die, Dawedi, Mio Nama, Bamio Shile, Dagida, Mio Shile. Any Mugo, Badu, D Town Dwala. Widaka, D Town Dwara. Widaka, Magada, Dain Du. Godala, Daima, E Down Jare. ယောက်ျားနောက်လိုင်းမယ်ဆိုလိုင်းလာတော့သူ့နောက်ကဘိသက်ကြီးကမြန်းလွန်းလို့သာဝတိမျိုးထဲမှာဘာမလောက်ဘူးလဲဘေးလေးဆယ်ချောဆယ်ပြေခွက်ကလေးမဆောက်လောက်ဘူးအဲ့ဒါမျိုးတစ်မျိုးတီလောက်အောင်ဘယင်ကနေရာပေးတာအဲ့ဒါနဲ့သာဂေတာဖြစ်ပါတယ်လို့သာဂေတာအကြောင်းကိုဒီလောက်မှတ်ပြီးတော့ဘုန်းကြီးတို့ရဲ့တရားကိုဆက်မှာပါ ဝိဟာရတိဣရိယာပထမြတ်တာရှင်ပြုံးငါသတင်းသုံးဆန်နေတော်မူခဲ့ပါပဲတည်းပြန်စားပြန်ကောသလတည်းရဲ့မြို့တော်သာဝတိမှာနေတယ်ဒါကိုဘုန်းကြီးတို့ပရိသတ်သိသိပြီးတော့ကြားဘူးတယ်တရားဟောတော်မူတဲ့ဆရာတော်တိုင်းကလည်းပဲ ဒီအကြောင်းအရာတွေကိုအများကြီးပြောတော်မူတယ်ဟောတော်မူတယ်ဒါပေမဲ့ဆရာတော်ခမည်းများမပြောပြတာတခုရှိတယ်လို့ထင်တယ်သာဝတိမှာမြတ်စွာဘုရားဘယ်နှစ်ဝါသတင်းသုံးဘယ်နှစ်နေသလဲလို့မေးလိုက်ရင်အဲ့ဒါပြောခဲ့တယ်မြတ်စွာဘုရားရဲ့၄၀နဲ့၅ဝါဘုရားရဲ့ဝါတော်ဘယ်လောက်လဲ ဖျားမဖြစ်ခင်ဘယ်နှစ်လဲဒါလေးတွေ့တာဘယ်လောက်ခဲ့သလဲဗျသက်တော်85နဲ့45နှုတ်ဘောဖျားမဖြစ်ခင်ဘယ်နှစ်လဲအဲ35နဲ့45နှစ်ရပေါင်း80ပဲအဲ့တော့45နှစ်တော့ကာလပတ်လုံးဝါဆူရမူတဲ့ကြောင်းတိုက်ပေါင်းဟာအလုံး14ခုရှိ အဲ့ဒီ14ခုထဲမှာသာဝတိကဇေရဝံကျောင်းရဲ့ဒါနာတပင်ရဲ့ကျောင်းပုဗ္ဗယုံကျောင်းရဲ့ဒါကဝိသခာရဲ့ကျောင်းအဲ့ဒီနှစ်ကျောင်းမှာနေသာဝတိမှာနေတယ်ဆိုရင်ညပုဗ္ဗယုံနေပုဗ္ဗယုံမှာနေတယ်ဆိုရင်ညသာဝတိဒီနှစ်ယောက်ရဲ့ကျောင်းကိုမြတ်စွာဘုရားကအထူး လင်းလင်းဆန်းဆန်းချင်းမြောက်တော်မူတယ်။ဘာကြောင့်လဲဝိသခာယောအနန္တပိယောမြတ်စွာဘုရားကိုချင်းမြနိုးလွန်းလို့။သာကလေးလို့ဒူကလေးလို့ချစ်လွန်းလို့တဲ့မြတ်စွာဘုရားကိုသူတို့နှစ်ယောက်ရှောက်ဖူးတယ်။မြတ်စွာဘုရားကမင်းမျိုးဖြစ်လို့လဲနူးညံ့တော်မူတယ်ဖုရား။ ဖျားပြစ်လို့လည်းပဲနူးညံ့သိမ်မွေ့တော်မူပါတယ်ဖျားအဲ့တော့နူးညံ့သိမ်မွေ့တယ်မြတ်စွာဘုရားကခကြီးကျန်းနေသိမ်မသွားပါနဲ့ဒါလေလားနူးညံ့သိမ်မွေ့သောယုတ်ခန္ဓာရှိတဲ့ဘုရားဗါရလေခကြီးကျန်းကျန်းတန်းတန်းမသွားပါနဲ့ဘသူနဲ့ဘသူတို့ရှောက်ကြဝိသခါတို့ အနာတပိန်တို့ရှောက်တယ်မို့လားဘုန်းကြီးတို့ခုလိုအဲ့လိုချင်းမြတ်တို့ဆိုရှောက်တဲ့လူကခက်ရှားရှားကုတိအသက်80သွားတော့မယ်ဟုတ်လားကိုယ်ကလည်းသွားခြင်းလို့ပါ
အဲ့ဒါသားလို့သပီးလို့မင်းအိမ်တော်စုမိသားစုလို့ဖြစ်ပြီးတော့ချစ်ကြတဲ့အကြောင်းတကာကြီးနဲ့เจ้าမကြီးနှစ်ယောက်တော်တော်ရှောင်တော့မြတ်စွာဘုရားကဝါကျွင့်ရင်ခရီးထွက်တဆောင်းလုံးတနွေလုံးတော့သွားတယ်တဝက်လက်ခံတယ်တဝက်လက်မခံဘူးဆိုတဲ့အဓိပ္ပာယ်ကြီးဖြစ်နေတယ်ဘုန်းကြီးထင်တာ ဝါကျွင့်ရင်ပါတယ်လေခရီးထွက်တယ်တဆောင်းလုံးသွားတယ်တနွေလုံးသွားတယ်ဝါဇုဥရောက်ပြီဆိုရင်မြတ်စွာဘုရားဘယ်ပြန်သွားလဲသာဝတိဝါဇုဥရောက်တိုင်းသာဝတိပြန်သွားတယ်သာဝတိရောက်ပြီဆိုတော့နေ့အခါသေရဝန်နေလိုက်ပြီဆိုရင်ညကြတော့ဘယ်သွားချင်းလဲပုဗ္ဗယုံသွားချင်း ညမှာပုဗ္ဗယုံချင်းနေဆိုတော့နေ့အခါသာဝတိဒီလိုလှဲ့ပြီးတော့နေသွားတာเนาะဒီเจ้าနှစ်เจ้าအဲ့တော့တော်အောင်ရှုံးလိုက်တော့ပြောကျင်တဲ့လူရင်းကိစ္စကဘာလဲလို့ဆိုတော့အဲ့ဒီเจ้าနဲ့ကเจ้ามาမြားရဲ့ရှောက်ထားချက်เจ้าမြတ်စွာဘုရားသာဝတိမှာဝါကတ်တော်မူတာ25ငါးဝါလို့မှတ်လိုက်ကြဘယ်လောက်လဲ အဲ့ဒါရီစာ့ချ်ခေါ်တယ်သူဒေသနာဆိုတာဒီလိုလုပ်ရတယ်ရတာလေးရိုးရိုးပြီးတော့သတိဆိုသာဓုတဲ့ပွဲပြီးတာမျိုးကတော့ဘုရားပြိသတ်ရေသိရိုးသွားပြီဒါရီစာ့ချ်ခေါ်တယ်ဘုရားရဲ့ဝါဆိုစဉ်45ခုအကုန်လုံးကြီးကြီးငယ်ငယ်လိုက်လေးလာပြီးမှဝါတွေကိုပေါင်းယူ ပရမဝါဘေမာကတ်တေဒုတိယဝါဘေမာကတ်တေတတိယဝါဘေမာကတ်တေအဲ့ဒါအကုန်လိုက်ကြည့်ရတယ်45နှစ်ခရီးနော်အဲ့ဒါတော့တလုံးချင်းတလုံးချင်း45ဝါကိုဘယ်နှစ်ခုနှစ်ဘယ်ဝါကတ်တေပြောနေခြင်းမိုးလင်းသွားမယ်တော်ပြီသာဝတိမကြီးပဲဘုရားဘယ်နှစ်ဝါလဲဘယ်နှစ်ဝါလဲ25ဝါ 45ရဲကနေ25နှုတ်လိုက်တော့ဝါ20ပဲ ပြန်မြဟိုဒီဒီသူတော်ဘာတို့အခွင့်အရေးရတယ်မို့လားတန်ဝိသိသားတွေကံကောင်းလိုက်ကြတာဘုရားနဲ့ဘယ်နှစ်နှစ်အတူနေရလဲအဲ့ဒါမျိုးကိုသံဃိတကနားလည်ဖို့ကောင်းနေဖယားနဲ့25နှစ်အတူနေရတယ်ဆိုရင်အနာတပိန်လည်းပဲဘုရားအလိုကျွေးရတာ25နှစ်ပဲထားလိုက်ပေါ့ ထားလိုက်ဆိုတာကတကယ်မဟုတ်လို့ပြောတာအနာတပိန်ကမြတ်စွာဘုရားထက်ခတ်စောစောသူနတ်ရွာဆန်းတယ်ဝိသကလည်းမြတ်စွာဘုရားတဲ့စောစောသူပဲသူလည်းနတ်ရွာဆန်းတယ်ညောင်းတဲ့ကเจ้าမကိုနတ်ရွာဆန်းတယ်လို့ဆရာတော်ပြောသလားပရိသတ်မေးခြင်းမေးလေနတ်ပြည်တကယ်သွားလို့နတ်ရွာဆန်းတယ်ဘုန်းကြီးတို့ပြောရဲ့နော် ကောသလမင်းကြီးကြတော့ဘယင်မို့လို့အာနာပါနာနိုင်ရဆန်နေပြောရတာကောသလမင်းဘယ်သွားမှမသိအဲ့ဒါအလသရိထဘယင်ဆိုတော့နိုင်ရဆန်ကတော့ဂௌတမ်ဘူးတဲ့ပြောတာပဲဘယ်ဆန်သွားမှန်းကိုမသိကောသလရဲ့လာရဂတိဟာမှန်းရတာသိခက်ကိုပြောမယ်ကောသလပဲနော် အဲ့တော့ကောသလမင်းကြီးလည်းပဲဖယားနဲ့ဘယ်နှစ်နေရတယ်လို့ပြောလို့ဖြစ်တယ်လဲ25နှစ်မနေရဘူးလားအေးအဲ့ဒီ25နှစ်အတူနေနေရတဲ့ကောသလဘယင်သူရဲ့နောက်ဆုံးကံကုန်တဲ့အချိန်ဟာရသဗျာပရိနိဗ္ဗာန်မပြုသေးဘူးရှိသေးတယ် ရာဇဂျိုမဂဒတိုင်းရဲ့မြို့တော်ရာဇဂျိုမြို့ဘဝသူတိုင်းပြည်မဟုတ်ဘူးသူတိုင်းပြည်ကဘာတိုင်းလဲမထာကောသလတိုင်းဘာတိုင်းလဲမဂဒတိုင်းတဲ့ကရာဇဂျိုမြို့ဘဝဇယခလေးပေါ်မှာမထင်မရှားလေး တိုင်းပြည်ပြည်ပြည်တယောက်အနေနဲ့ကောသလဘယင်ဟာအဲ့ဒီမှာကွယ်လွန်သွားချာအဲ့ဒီအကြောင်းကိုအပြောဖို့မဟုတ်ဘူးဒါပေမဲ့ဘုရားတို့ပရိသတ်သိထားစေခြင်းနဲ့နိုင်ရဆန်တယ်လို့
မပြောဘဲနဲ့နေလို့ရတယ်ဆိုတဲ့အကြောင်းပြောတာပါနော်သာဝိတ္တုပကအာနာသိန်းနဲ့လေဒါပေမဲ့သာကိုကျေးဇူးတစ်ခုကြံကြံဖန်ဖန်တင်ရမှာကအဖေကိုသတ်မပစ်ဘူးမြင်းတကောင်ပေးလိုက်တယ်ကျော်မတယောက်ပေးလိုက်တယ်သာအဖေတန်းပြီကထွက်တခြားတန်းပြီသွားနေဒီလိုနှင်ထုတ်အနာသိမ့်ပြီးတော့ဘယင်တက်လို့တဲ့သာဝိရတုပအဲ့ဒါကောသလဘယင်ကြီးမြင်းကလေးစီပြီးတော့ကြော်မလေးတရားနောက်ကတင်ပြီးတော့တိုက်ပြီးကထွက်အကျယ်တော်ဝင်းကိုဘုန်းကြီးတို့ထားတော့လူရင်းလေးဘယ်သွားလဲလို့ဆိုတော့မဂဒတိုင်းပြောဟိအဲ့ဒီအချိန်မကရတိုင်းကဘယင်ဗိမိသာရမရှိတော့မကရဘယင်ဗိမိသာရလည်းပဲသားကသတ်ပြီးတော့အာနာသိမ့်လိုက်တော့ဗိမိသာရလည်းနှရစံပြီးသွားပြီဗိမိသာရကတကယ်နှရစံတာသုပရိနတ်ပြည်မှာနော်သေရိတကဝိမာဏဆိုတဲ့ဗိမာန်ကြီးမှာဗိမိသာရဘယင်ရှိတယ်နတ်ပြည်သူတကယ်သွားတယ်အဲ့တော့ဇရသဘယင်လုံးနေတဲ့အချိန်ကောသလကမကရတိုင်းကိုသွားတာဘာဖြစ်လို့သွားတယ်လဲဆိုတော့ဘုန်းကြီးတို့စစ်စစ်ကြည့်တယ်ဗိမိသရမင်းကြီးရဲ့သအဇရသဘယင်သည်ကောသလမင်းကြီးရဲ့တူတော်တယ်အဇရသဘယင်သည်ကောသလမင်းနဲ့ဘာတော်လဲဘယ်လိုတူတော်သလဲဒါလည်းပဲစစ်စစ်ဖို့လို့တယ် research နော်သူတေသနာအဲ့ဒါဘုန်းကြီးတို့ research လုပ်ကြည့်တော့ဘာတွေ့လဲလို့ဆိုတော့ဗိမိသာရဘယင်ကြီးဘယင်လုံးနေတဲ့အချိန်ကောသလဘယင်နဲ့ဗိမိသာရတို့ကခဏခဏနေစပ်မကျေနပ်မှုတွေဖြစ်ပြီးတော့စစ်တိုက်ကြဘဒ္ဒရတိန်နဲ့ဘဂရတိန်ကဘောရာချင်းဆက်နေတယ်ဘုန်းကြီးတို့နဲ့ဘင်္ဂလားဒေ့ရှ်လိုဖြစ်ပုံရတယ်ခဏခဏစစ်ဖြစ်စစ်ဖြစ်တိုင်းလဲကောသလဘယင်ကရှုံးတယ်စစ်ဖြစ်တိုင်းဘသူရှုံးရှုံးတော့ကောသလကနောက်ကျတော့စိတ်ပြည့်ပြီးတော့စစ်မတိုက်ချင်တော့တိုက်တိုင်းရှုံးနေတာကိုစမတိုက်ချင်တော့စစ်ပြေငိမ့်ဆိုပြီးတော့နေဆမှာဆွေးနွေးပွဲလုပ်ကြတယ်ငိမ့်ကြရေးဆွေးနွေးပွဲပေါ့ဗျာဒီကနေ့လုပ်ကြသလိုပေါ့ကောသလဘယင်နဲ့မကရဘယင်သဘောတူညီချက်ဒီအများကြီးတွေကတခုပဲပြောမှာဗိမိသာရမင်းငါတိုက်ပြီဘယ်တော့မှလာမတိုက်နဲ့ငါမင်းလက်ဆောင်အကောင်းဆုံးပေးမယ်လက်ဆောင်ပေးရင်စစ်ပြေငိမ့်တယ်အဲ့ဒီတုန်းကကိုရလက်ဆောင်ပေးလို့လည်းမရဘာပေးလို့လည်းမရဒီလိုဖြစ်နေတာကိုဥစ္စာလက်ဆောင်ပေးမယ်ဘာပေးမလဲလို့ဆိုတော့ကိုသလဘင်းကြီးရဲ့နှမကလေးဝေဒီဟီဆိုတာတော်တော်ချော့အဲ့ဒါငါရဲ့နှမကလေးကိုမင်းကိုမိဖုရားအဖြစ်နဲ့ငါလက်ဆောင်ပေးမယ်ကွာငါတိုက်ပြီဘယ်တော့မှမတိုက်နဲ့စကားတော့ရိုင်းနေဗျာပြောလို့မကောင်းပါဘူးမပြောတော့ပါဘူးနော်နမပေးပြီးတော့စေပြေငင်းစာချုပ်ချုပ်တာကောသလအဲ့ဒါဆိုခမ်းမန်းကြီးပေါ့ဘယင်ကောသလရဲ့ knowledge ကဘလောက်ကြီးကျယ်ဒါမဲ့ဘယင်တော့ဖြစ်နေအဲ့ဒါနဲ့မိမိသားရကလည်း okay ပဲတဲ့မိဖုရားချောချောရတယ်နဲ့မတိုက်တော့ဘူးနေစားတိုက်ပွဲတွေငြိမ့်သွားအဲ့တော့ကောသလဘင်းကြီးရဲ့နာမဝေရီဟီပဲရောက်သွားလဲမဂဒဘယင်ဗိမိသာရရဲ့နန်းတော်မှာမိဖုရားမဖြစ်ဘူးလားအဲ့ဒီမိဖုရားကမွေးလာတာအဇာတသနော်ဘုသူကြောင့်ရှောက်ဖားယုံနဲ့မပြီးဘူးဘုရားတို့ပြိသတ်ရေနော်အဲ့ဒီမှာကောင်းပြောင်းနေပြီနေ့တိုင်းဘုရားတို့စာဖတ်တယ်နော်စပွဲမှာဒီနေ့ကို3နာရီလောက်ထိုင်ပြီးတော့စဖတ်တယ်ခြေတော်တွေရောက်လာအဲ့ဒါကြောင့်အဲ့ဒါတင်မလန်ငွေထိုင်ဖို့ခက်သွားတယ်ခုကလထိုင်လေးနဲ့ပြင်ဟောဘုန်းကြီးတို့ရဲ့ဒီရှာဖွေစုဆောင်းတဲ့ knowledge ကို
ဘုန်းကြီးတွေကဖြန့်ဝေးခြင်းအဲ့ဒါဆိုရင်နားလည်သွားပြီအဇရတဘီရင်ဒီကောသလမင်းကြီးရဲ့နှမကမွေးတာမလို့တူမတော်ဘူးလားအဲ့ဒါအာကိုပြီးတော့တန်းပြီးကောသလတိုင်းကနေပြီးတော့ထွက်ပြေးသွားတာငါတူလေးတော့ရှိသေးတယ်ငါတော့ကဲမတန်ကောင်းရဲ့ဆိုသွားလိုက်တာသကောင်ကျုံးမှမြို့ဘဝရောက်တယ်မြို့တကာပိတ်သွားပြီဝမ်းနေစရာကောင်းတယ်နော်အဲ့ဒါမြို့တွေကိုစရိဥပုံညာရေးထားတဲ့စာတွေအများကြီးရှိတယ်လွန်ဆွေးပေါ်ရာကြပြားတွေအကုသောကတကရေကယခုလိုလာ၍ဖြတ်တော်ကြောင်းဇယတ်တို့ပြေးရပြီဥပုံညာလည်းသတ်ခံရတာဟုတ်ဗျာနော်ရေးတယ်ဒါတော့အဲ့တော့မျိုးဘဝရောက်တော့ဘာလုပ်လဲဟေးမျိုးဆောင်တန်းတကားဖွင့်ဘာသာကြီးနဲ့တူလဲကိုဘုန်းကြီးပြောတာရှင်မင်းဘောကနေပြီးတော့သဘောမင်းဘောကနေပြီးတော့အမိတ်ပေးတဲ့အတန်ကြီးနဲ့မတူဘူးလားဘယင်စိတ်ကမကုတ်သေးဘူးပြုတ်တော့ပြုတ်နေပြီဟေးတကားဖွင့်អော်ឆៃမျိုးဆောင်တက်ကလှမ်းကြည့်တယ်မောင်မဲမဲမြင်းကလေးတကောင်နဲ့လူကြီးတယောက်အသားကမဲမဲဝါဝါဖိုက်ဖိုက်ကြီးထင်လို့ပြောတာဘယ်လိုလူကြီးလဲမသိဘူးကွာဟေးမင်းမသိဘူးလေဟုတ်တက်ကလည်းပဲဓာရီလှန်နေကြိုက်ပြီးတော့မေးငါကောသလမင်းကွာအစ်ချကြည့်တယ်ကောသလဘယင်းဆိုနောက်လည်းနောက်ပါမူမသင်နာပတိစਿੱတိတော်တွေနဲ့လာလိမ့်မယ်ထင်တာမဟုတ်ဘူးဘာနဲ့ပါပဲပါလားမြဲတကောင်နဲ့မိမလေးတယောက်နောက်ကပါကောသလဘယင်းတော့မဟုတ်လောက်ပါဘူးကွာဘယင်းရွရွနေတဲ့လူကြီးနေမှာပါဆိုဖွင့်မပေးကြဘူး depression အခြေချဝင်သွားတာအဲ့ဒီညပဲမြို့ဘဝကဇယပြက်ပေါ်မှာဘိုးလင်းမှာငတ်တူနဲ့တွေ့ပဲချိန်မောင်းပြီးတော့မချိန်မနှက်နဲ့ဇယပြက်ပေါ်မှာဟာတတနဲ့သေသွားတာကောသလားနော်ကဲဘုရားတော်ပြိသတ်ကြီးအဲ့ဒီလိုဘဝဇတ်သိမ်းရရှာတဲ့ကောသလဘယင်းရသဗျာနဲ့အတူတူသံဝတိမျိုးမှာနေခဲ့ရတာဘယ်နှစ်နှစ်လဲ25နှစ်ပါဗျာသောတာပန်သကရာကအနာဂံအစောမနံဘူးတဲ့နော်ဖြစ်သွားတာအဲ့ဒါသာဂေတဝိသခာမျိုးမှာနေတဲ့လူတွေနော်မျက်စိကြည်ကြည်နဲ့သာသနာရေးဘာသာရေးကိုကြည်ထားနာကျေကျေနဲ့သာသနာတော်ရဲ့အသံတွေကိုနားထောင်ထားအသက်တွေသာရှိပြီးတော့နေတယ်သာသနာတော်ရဲ့အနှစ်သာရကိုဘာမှမရလိုက်ဘူးဆိုရင်ကောသလကဲ့သို့ပြိဿရေဖြစ်ရဲ့ဝမ်းနေစရာအလွန်ကောင်းဒီနောက်ကိုဘုန်းကြီးတော်ပြောခြင်းနဲ့အပိုင်းကိုပြန်ကောက်အတကောရာဇာပတိနရီကောသလောယေနဘဂဝါတေနုပသင်္ကမိမြတ်စွာဘုရားကိုယ်တော်မြတ်သာဝတိမြော့စေတော်အကြောင်းကိန်းအောင်တော်မူစေကာလကောသလဘယင်ဘုရားရှင်တန်ရောက်ရှိ၍လာတယ်ကောသလဘယင်ဘုရားရှင်တန်ရောက်ရှိလာတော့ကောသလမင်းရဲ့အသက်ကိုဘုန်းကြီးတို့ခမ်းမန်းကြီးတွေအသက်80ကျော်80တွင်းမှာဖြစ်နေလောက်ပြီလို့ဘာကြောင့်လဲသူရှောင်းတဲ့ဇာကားတွေမှာပါနေတယ်အဲ့ဒီအဓိပ္ပာယ်ကအိုမင်းရင့်ရော်နေသူအသက်တဝက်လောက်မှာသူမိဖုရားမြောက်ခဲ့တဲ့မန္လိကာမိဖုရားကကွယ်လွန်သွားပြီမန္လိကာမိဖုရားလေးကသူ့အသက်တဝက်လောက်ရှိတယ်ပညာဉာဏ်သိကြီးကြီးတွေဒီမိမကောသလဘိကြီးရဲ့ဘဝတစ်ခုလုံးကိုညဇာမယားရဲ့မြင်းမှောင်မှာနော်လမ်းကြောင်းတွေမတင်းဆောင်ရအောင်ထိန်းကျောင်းသွားတာဟာမန္လိကာ
တခုလေးဘုန်းကြီးတို့ပြိဿသတိပြုလိုက်ကောသလပညာအိမ်မက်ဘလောက်မဖူးတယ်လို့ကြာအိမ်မက်ဘလောက်မဖူးတယ်လို့ကြားတယ်လေ16ချက်လူပြည့်တွေပြောတယ်မိုးလင်းလို့တဲ့မိုးမလင်းရင်26ချက်လောက်ပဲပါတဲ့ဒါလူပြည့်ပြောတာလူကောင်းပြောတာမဟုတ်အဲ့တော့အန်ဟောစရာမနေ့ကမိုးလင်းတော့အိုးရှင်တို့ကခေါ်သလိုခေါ်ရင်ဟူရဆရာတွေဘေးရင်ဆရာတွေပေါ့ဗျာနန်းတော်မှာခန့်ထားတာဘေးရင်ဆရာပုံသားတွေအများကြီးပဲအဲ့ဒါတွေခေါ်မေးညာရင်ငါအိမ်မက်တွေမက်တွေကဓာရီဓာရီမက်တွေငါနဲ့ငါနန်းတော်နဲ့ငါတိုင်းပြည်ဘာဖြစ်နိုင်တယ်လဲမင်းတို့အဲ့ဒါတွေကိုဟောစံဘသူမေးလဲဟိပုံနာပေရင်ဆရာသွန်မေးတယ်ပုံနာပေရင်ဆရာတွေတွဲကြတယ်ချက်ကြတယ်တွဲချက်တဲ့အတိုင်းပေါ်တာပဲလားမပေါ်ဘဲနဲ့ဖြီးတာဖျန်းတာပဲလားမသိဘူးဘယင်ကြီးပြောချာတယ်အသက်အန္တရာယ်ရောဌိနံအန္တရာယ်ရောအကြီးကျယ်အနှောက်အယှက်ဖြစ်နိုင်တယ်သိကြောက်ပြီဗောအဲ့ဒါနဲ့ချိန်ချောက်ရင်ဘယင်တွေကြောက်ဆုံးမှာဘာနဲ့ဘာနဲ့ချိန်ချောက်အသက်အန္တရာယ်ဌိနံအန္တရာယ်အကြီးကျယ်အနှောက်အယှက်ရှိတယ်ဆိုတော့ဘယင်ကြီးကသိကြောက်ဘယင်တွေကချင်းချောင်းရင်အဲ့ဒါပဲအဲ့ဒါကြောက်တော့မလုပ်လဲဟေးမြန်မြန်လှုပ်ချပါကွာယရယာခြေရအောင်ယရယာကအဲ့ဒီတည်းကခြေလာတာဂုတိခြေလို့မပြီးနိုင်ဘောဒလမင်းယရယာခြေမလို့တဲ့ဘေးရင်ဆရာပုံနာတသက်ကချိတ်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 နဲ့တိုင်မြင်နဲ့ဘာရရပေးရင်ကောင်းမလဲအာရွှေရကုန်ဘုရားကြီးဘေတော်ငံတွေဓိပနလက်လှူတို့ရေပနခွက်ကတ်တို့မဟုတ်ဘူးဘာပြောရအောင်မေးလဲသတ္တသတိကရစ်ပူဇော်ရမယ်ဘာလဲသတ္တသတိကရစ်မတ္တဝ900တတ်ပြီးတော့နတ်တင်လို့ရှိရင်အဲ့ဒီမကောင်းကျိုးတွေအကုန်ပြေလိမ့်မယ်မတ္တဝဘယ်လောက်သားရမတ္တဝမှာ900သေမှဘယင်ဘာဖြစ်မှာအသက်ရှည်မယ်ချမ်းသာမယ်ဒါတရားသလားစဉ်းစားနော်အဲ့ဒါဘယ်သူတွေဟောလဲဘေးရင်ဆရာပုံသားတွေဟောဘယင်ကြီးကချက်ချင်းအမိန်ပေးတယ်လောက်ကွာမြန်မြန်လို့ပုံနာတွေဆွဲပြီပြိသရေစင်တရားတွင်းတဲ့စင်ကုန်ဆွဲမြင်းတရားနွားတရားစိတ်တရားသိုးတရားယောက်ျားတရားမိန်းမတရားပြီးပြီယောက်ျားမိန်းမတရားသူတို့နဲ့မတည့်တဲ့လူအကုန်ဆွဲထားတာပုံနာတွေလုံးပုံနန်းတော်ရှိရင်မြင်မှာကျိုးတွေနဲ့ချီးပြီးတော့တန်းစီထားတာသက်ခံတော့အကုန်လုံးငိုကြွေးပြီးတော့တမျိုးလုံးစူပွက်တယ်ဘယင်အိမ်မက်အရာဘေးရင်ဆရာပုံနာပေးတဲ့ရရလမ်းကြောင်းကြီးကဖြောင်းကြောင်းကြီးဇောက်ထိုးကြီးဆင်းနေပြီမို့လားမန္လိကာကတဏ္ဍတော်လုံးစူပွက်ပြီးတော့ငိုကြွေးတန်နေချာကိုယောက်ျားပါသွားပြီတဲ့ဟိုမိန်းမပါသွားပြီတဲ့ဆိုတော့ဆွေတွေမျိုးတွေကနန်းတော်ရှိအုံအုံကျွတ်ကျွတ်နဲ့ငုံနေရတယ်လေအဲ့ဒီတော့မာလိကာကဘာဖြစ်တာလဲမင်းတရားပြောသားမှာညတွေကငါအိမ်မက်မက်တယ်ဘနဲ့ကြတော့ဘေးရင်မေးတယ်ဘေးရင်ဆရာကယရိယာချီဆိုလို့ငါဒါလောက်တာမာလိကာကမြတ်စွာဘုရားမေးပြီးဗလားဟဲ့ဘုရားမေးနေတယ်ငါမမေးရသေးဘူးကောသလဘာဖြစ်တယ်လဲဘုရားကိုမေးအေးအဲ့ဒါရောက်မေးလျော့ခြင်းဟာသေလန်းလျှောက်တာနဲ့အတူတူပဲနော်ဗမာတော်မေစုနောဗဒံ heedlessness is the way to death အဗမာတော်အမတံဗဒံမမေ့ဘူးဆိုရင်ဒီပုဂ္ဂိုလ်မသေးဘူးပဲအသက်သေးခြင်းသေးလေဘဝနာမည်မသေးဘူးပေါ့ mindfulness is a way to deathless
ဒီဒေသနာလဲကောသလကိုခေါ်တာပဲဒါပေမဲ့မေ့တယ်ဖះမေးပြီလားမမေးရသေးဘူးလမ်းမြတ်စွာဘုရားသွားမေးပြီဟိုအမိန်ကိုခဏတားထားလိုက်အဲ့ဒီအမိန်အတိုင်းသတ္တဝါ900သတ်ဖို့ကိစ္စကိုမသတ်နိုင်အောင်တားထားလိုက်ဘသူကြားဝင်ရလဲမန်လိကာနော်ပညာရေးချီတယ်ရန်သွားမီးတော့မြတ်စွာဘုရားကဘာပြောလဲမင်းနဲ့ဘာမှမဆိုင်ဘူးတဲ့ဒီအိမ်မဲ16ချဲကနောက်အနာကနှစ်2500ကြာမှကဘာမှာဖြစ်မဲ့အဖြစ်ပြက်တွေကိုကြိုးဟောတာထွန့်ရောလွှဲလိုက်တာအဲ့တော့မှနန်းတော်ခတ်သုတ်သုတ်ပြန်ပြီးတော့အမိန့်ဒီပြန်ရုပ်သိမ်းပြီးတော့သတ္တဝါ900လွတ်သွားသတ္တဝါ900သေဘေးကဘာဖြစ်လဲလွတ်ကြတယ်ဘသူကဲတာမန္လိကကဲသွားအဲ့ဒါကြောင့်အရေးကိစ္စမှန်သမျှမန္လိကာမပါရင်ပြီးကိုမပြီးအဲ့ဒီမန္လိကာကိုမိမယားကြီးအရာမာထချစ်လွန်းလို့ဒါပေမဲ့သူ့မှာအသက်ရှိစီတဲ့ကံပါဠိလိုပြောရင်ဒီကံယုကသံဝတ္တနိကကံတဲ့မန္လိကာမှာမရှိဘူးအပ္ပယုကသံဝတ္တနိကကံအသက်ကိုတိုးစေတဲ့ကံကမန္လိကာမှာရောက်အလုံးထုံထိုင်းဖြစ်ရတဲ့ထမ်းပင်ကိုရေလောင်းသလိုလောင်းနေရတဲ့ဘယေမျိုးကြတော့မှအသက်ကရှည်တာအဲ့လိုဖြစ်ကောသလမင်းဖရာဘယ်နှစ်ဟော25နှစ်ဟောထားတယ်မို့လားဘာဖြစ်ထမ်းပင်ကိုရေလောင်းသလိုလောင်းရတဲ့ဘယင်ကအသက်ရှည်မြန်ရှိသူတော်ကောင်းကြတာဘာဖြစ်လဲသက်ကတူအဲ့ဒီမှာကောသလဘီရင်မှာစိတ်ထိခိုက်တာ depression တွေဝင်လာတာမသေးခင်ဖြစ်ရကိုဘုရားကနောက်မှပြောတာအသက်က80လောက်ရောအိုမင်းကြီးရောစိတ်ဓာတ်တွေကကျတန်ရည်ပြည်ရည်လည်းဘာမှပြန်မကြည့်တော့နန်းတွင်ရည်တွေလည်းဘာမှပြန်မကြည့်တော့ဘာအကုန်လုံးပစ်ထားတာတဏ္ဍတော်လုံးဖျို့ဖျဲနန်းတော်ရဲ့ဟိုထိတ်ကနေနော်မှန်ကင်းတိုင်ကြီးပြုတ်ချတာတောင်မပြင်းတော့ဘူးတဲ့နန်းတော်ရဲ့ရုပ်ဆိုးနေတယ်ပြစ်ထားသူနေတိုင်းသွားလာတဲ့အခါမှာစီးတဲ့ယထာမြင်းရှိကောင်ကရဲမြင်းလေးကောင်ကရဲမြင်းနှစ်ကောင်ကရဲအဲ့ဒီယထာတွေလည်းပဲပြစ်ထားခေလိုပြောရင်မော်တကားတွေတောင်ဆန်းပစ်စမပေးတော့ဘူးပြစ်ထားအေးရတဲ့ခွေပြီးတော့လဲနေတဲ့ဘယင်ကြီးသူကိုယ်သူသိစိတ်မချဘူးနဲ့တူတယ်တခုသောနေ့မှာယထအိုကြီးစီးပြီးတော့ဘယင်အိုကြီးဟာမြတ်စွာဘုရားထံမှောက်ရောက်လာတာအဲ့ဒါကြောင့်ဒါကတော်ကရာဇာပတ်တိနေရီကောသလရာပတ်တိနေရီကောသလမင်းတရားကြီးသည်ဇိဇရသကတံအာရုံရှယထာအိုကြီးကိုစီးပြီးတော့မှယေနဘဂဝါတိတုပသင်္ကမိဖျားရှိရာကိုချင်းကလာတယ်ဘဂဝန္တံဥပသင်္ကမိတဝါဖျားရှင်ကိုရောမြချင်းကပြီးတော့မှဘဂဝန္တံဘုံတော်၆ပါးသင်္ကေဖျားရှင်ကိုအဘိဝါဒေတဝလည်းအိုချီမိုးရှိခိုးပြီးတော့မှအေတဝဒနာဤဇဂယကောဝောစရွှေနတော်ကြောင်းလျောက်တာရှာလေသတည်ယထာအိုကြီးစီးပြီးတော့မင်းအိုကြီးတွေနဲ့ထင်တာပါပဲစေတဝံကျောင်းဘဝအထိရောက်ကျောင်းဘဝကြတော့ယထအိုကြီးတွေဘောကဆင်းယထာကြီးတွေကလည်းချောင်းချီပြီးတော့ကြီးအီအီကျွတ်ကျွတ်ကျွတ်နဲ့မြည်လို့ဘယင်အိုကြီးယထာဘောကဆင်းပြီးတော့ဝေါ်အိုကြီးဘောတခါတက်ဝေါ်အိုကြီးနဲ့ယောက်ျားလေးယောက်ကမပြီးတော့ဘုရားစီခေါ်သွားမြတ်စွာဘုရားထံမှောက်ရောက်တော့ဝေါ်အိုကြီးဘောကမစင်းမဲနဲ့လက်အုပ်ချီးပြီးတော့မြတ်စွာဘုရားကိုသူလျှောက်တာအဲ့ဒီစကားလေးပြောမလို့ဘုန်းကြီးတို့အတိုင်းတန်ဝိုင်းနာတွေသိပ်များသွားတယ်ဘုန်းကြီးတို့ပြိဿကြီးလက်ဖက်သုံး
Jodan Badaura. Lepet di Baganete, see San Sampu Nello, Lepeto Piedala. Nanli te, belly te, mibeli te, bazonjau te, jetonjo te, dilotea mola. E bonyagu lepeto the Lododa. Hola, Godara diaute, Biolo, Wuis, Ada, Mashibuli, Chayani, Bioma, hola. Idiabia, the main young diga, she homes and idiga, saving Zazia, they come. And I've only had a bed of Kalibajagi, Alam Saja, Mabeva. But I'm Yasa Viago do shout it. Yasa Viaga let do meet it. Gizzi, Maharaja, Kamaniyan, Gizzi, Yabaniyan. Maharaja, the Mudina, Omimia, Gizzi, Adobani, Kamaniyan, Kangan, Kangan, Shivayela, Jamayi Mira. Yabaniyan, Miamia, Dada, Shivaye, Lalo. Bagawa, Bona, Chabat, the Gabiyashi, Koramia, the Raza, Namba, the Niriko, the Namba, the Niriko, the Lamingo. Abausi, the lawyer, name, Mimian, the Mugababe, the D. Pingy Nikola, Jamala, Miamia Dada, they don't let that she a la. Tamir of Viji Kodalaga Babiole. Na come bandi Kamaniyan, na Yabaniyan. The Vira Nimakambu, Pia. Kana gole Bobo Baba, Mashivu, Pia, they lean and time main dobi. They don't let that let Mashivu, Pia. Yazaviaga, the Nebida, the Adane, Babshi Malelo, appear not on yellow, Mira. Maliga Gualonega, Bayanese, Eda Jan. Arima Bayan says shouter. Adi digo me bande, say no, Odo Malago, Adaga doyo, no bado. Bona Jira Muda, Om Yazavia. Handavida di adi di go adeshi se yaubi adet dovala yaubi le she se zaino dagolo yubekhanani gono sui gomi yubekhanani dakulo babhi nevi le sui nevi sabini ane yau sabini mishiro Sabine Juru Jere Huari got chokomi. Yes, he got a mewo, mechiri, twelve, Baba Gong, Chilo, Mamu, Nale Tai. Yana eat the Kulo, Gile, Bianale, Buddhi, Niland, Hathalo, Pier, Shong Twa. And I got say, no, Swavy. Why, you are no bad, not so, and you have though, young navy. And the Lord is shall be the ma. Yes, I be a go, me gong a little toad. I didn't know go bandi zadana inya dara zara marana. Bandi magawa bona jira muda om yas of ya zadana mwipwa la jare sere ludare ma. Inya dara zara marana ma lumya unaine sura muha. Adinu ko shima shi elalo. Bagawanda bono chamba denga biyashin koramya ko iman binya imego ko. Abau si dilo ye ne mele yau shale da da di. Dimego miyo bonyiro bideka sha pwe bido pachi da lauma. Ti men da ba be me bu de de be bo go de me ra ma twe bu adin ko ba de inya dara sara marana we la yin te chin eh o chin ne te chin ko lo myaw de bo go ha ka ba mie pyin ma shi da la pa da yi na le bu ma khet bu no ba de le mwe la yin Bane bago lomyao. Ojene, deje.
အဲ့ဒါကိုလွန်မြောက်နိုင်တဲ့သူရှိရလားအဲ့ဒါကျဉ်းပြမပရင်တွေးပြီးတော့မင်းနေတယ်သူလွန်မြောက်နိုင်တဲ့ပုဂ္ဂိုလ်များရှိခဲ့ရင်လွန်မြောက်တဲ့နီးကလေးများရှိခဲ့ရင်သူဘေးပါလို့သူဆက်တောင်းမဲ့သဘောရှိတယ်ဒီမေကောနောက်မှာဘုန်းကြီးကတွေးကြည့်တာသူမသိခြင်းမှု သူရဲ့ဘဝနီကောကိုတော့ဘုန်းကြီးကခုနကကြိုပြီးတော့ပြောထားပြီးပြီနီကောချုပ်ပုံကမလှဘူးနော်သူလည်းကြိုပြီးတော့မြင်းနေပုံပေါ်တယ်ငါသားအာနာသိမ့်တော့မယ်မြင်းနေပုံပေါ်တယ်အာဒီနေကပန္နေညတရဇရမရဏဘာနေဘဂဝါဘုန်းတော်ကြီးတော်မူသောအိုမြတ်စွာဘုရားဇာတာနာမွေးဖွားလာကြတဲ့ပုဂ္ဂိုလ်တွေမှာ အင်းညာတရဇရမရဏဇရမရဏမှလွန်မြောက်တဲ့ဇရအဋ္ဌိနုကောရှိမှရှိရလားမွေးလာရင်မသိတဲ့ပုဂ္ဂိုလ်ရှိသလားတဲ့တဲ့ကြီးပေးလိုက်မွေးလာရင်မအိုတဲ့ပုဂ္ဂိုလ်ရှိသလားဒီမေကောနှစ်ခုမေးတယ်ဘောဓလပရိသူတွေးနေတယ်နဲ့တူပါတယ်အိုလည်းမအိုခြင်းဘူးအိုနေရပြီ ဝင်လာတဲ့သောပုဂ္ဂိုလ်တွေပရိသတ်ရဲ့မသိရသတ္တဝါလည်းကဘာမှတယောက်တလေမှမရှိဘူးအကုန်လုံးပဲသိကြတာပဲအဲ့တော့သူတယောက်တလေလေးပြသိခြင်းမှလွတ်မလားဆိုပြီးတော့သူကမေးသလားလို့ဒီလိုစဉ်းစားစရာတော့ရှိတယ်အဲ့ဒီတော့မြတ်စွာဘုရားကိုရောမြတ်ကနာဒီကမဟာရာဇ ဇာတနာအညတရဇရမရဏမဟာရာဇသမုဒ္ဒိနာအိုမင်းမြဇာတနာမွေးဖွားလာကြတဲ့သတ္တဝါတို့မှာအညတရဇရမရဏဇရမရဏမှလွန်မြောက်တဲ့သတ္တဝါဆိုတာဟာနတ္ထိတယောက်တလေမြမရှိနိုင်ဘူးလို့ရိညာမင်းကြီးရဲ့ပညာမေကောင်းကိုပြာကရတိဆုံးဆိုင်မရှိဟုတ်တိုင်းမှန်စွာ ဖြေချတော်မူခဲ့ပါပဲသတည်းမွေးလာရင်မသေးတဲ့ပုဂ္ဂိုလ်ကဘာမှတယောက်တလေးမြမရှိဘူးတဲ့ပရိသတ်ရေမွေးလာရင်ဘာဖြစ်ဖို့လဲသေဖို့ပဲမွေးလာတဲ့ပုဂ္ဂိုလ်တွေသိခြင်းမှလွန်မြောက်တာရှိသလားမရှိဘူးအိုခြင်းကလွန်မြောက်တာကိုရှိသလားမရှိဘူး ဝဲလာတိုင်းသောတ္တဝါတွေအကုန်လုံးဟာဘာဖြစ်တာလဲသီရာကြီးအိုးလုတ်တဲ့ဆက်ကအိုးတိုင်းတွေကလွတ်သမျှအိုးတွေရဲ့အဆုံးဟာဘာဖြစ်လဲကွဲတာလုံးလိုက်တဲ့အိုးတွေကမကွဲဘဲနဲ့ဟဲ့လားပဂရိတန်တည်နေတဲ့အိုးတစ်ခုမှမရှိဘူးလောသမျှအိုးရဲ့အဆုံးဟာဘာဖြစ်လဲကွဲခြင်းအဆုံးသစ်ပင်တွေမှာသီးသမျှအသီးကဘာဖြစ်လဲကျွေခြင်းဟာ သစ်သီးတို့ရဲ့ဘဝနေကုန်အဆုံးသီးရာနဲ့ကျွေခြင်းဟာပရိသတ်ရဲ့တပေါင်းနဲ့လာအုံးလောက်တာနဲ့အိုးကွဲတာဟာတပေါင်းနဲ့ပဲနော်အဲဒါကြောင့်မွေးခြင်းနဲ့သေခြင်းကလည်းဘာဖြစ်လဲတပေါင်းနဲ့ပဲမြေကြီးတွေကမိုးအိုးချမှိုလေးတွေပေါက်မွန်တော့ရအောင်သွားသေးသေးချာချာကြီးကြီးမိုးလေးတွေပွင့်နေပြီဆိုရင်မိုးပွင့်ရဲ့ထိတ်မှာမြေဆိုင်ကလေးတွေတင်းနေတာတွေ့လိမ့်မယ် မောနောက်ထွက်ကြည့်မြေကြီးတဲ့ကထွက်လာတဲ့မိုးသည်မြေကြီးကဲကိုခေါင်းပေါ်ရွက်ထွက်လာတယ်မဟုတ်လားအဲ့ဒါပါပဲမွေးလာတဲ့ပုဂ္ဂိုလ်သည်သေခြင်းတရားကိုခေါင်းပေါ်ရွက်ပြီးတော့မွေးလာကြတာအဲ့ဒါကြောင့်နတ္ထိအညတရဇရမရဏမဟာရာဇသမုဒ္ဒိနအိုမင်းမြဇာတနာမွေးဖွားလာကြတဲ့သတ္တဝါတို့မှာအညတရဇရမရဏ ဇရမရဏကလွန်မြောက်တယ်ဆိုတဲ့သတ္တဝါကနတ္ထိတယောက်တလေမြမရှိဘူးမဟာရာဇသမုဒ္ဒိနအိုမင်းမြဇာတနံဂဟပတိမဟာသာလနံဘိအညတရဇရမရဏဝိဘလာကြတဲ့မြကြီးဘောကသထေရီ သိခြင်းတရားကိုဥစ္စာပစ္စည်းနဲ့လက်ထိုးလို့မရတော့သတိတွေအကုန်လုံးလဲသိကုန်ပြီ။မြတ်စွာဘုရားဒီလိုမိန့်တယ်။ဒီနေရာမှာဘုန်းကြီးကယုတ်တိရအမှတ်ရတာလေးတစ်ခုရှိတယ်။
Tan wadi tadi ni yau dah bunyi lo jabi no, wida kane enada bay. Di ni yau lima yau lo dah tua madu ane dua lagi, mojo bima. Enada bay ye zaniga bunya lekna dewi tercha. Wida kane yau jaga bunya wadana sura tercha du adu ane du. Madu yau tua bido madu eli ne. Jauh negara jauh mari mulu tadana tamai mana meri Cina. Ira babi ojek leseru nampak juga tamai ting kanya re jauh negara mia. Vale? Ewa menduk dah mengelar tu pada negara narbi ini sah dua ira bermula. Ewa menduk dah ikan damia bagawar tawedi yang wihera di sida wani. Pasal mana? Anada bendi kata arame mengelat upah dek anada bendi duit dara. Yang menduduki kata mian bagawa raja kehe wiharadi zodi kata arame zodi lada arame mende kata arame cabula. Kham jauh. Yang itu cuma terhiji ngaya uli, zodi ka, zodi la, mendeka, kaka wali ya pouna. Shiri belau dasi le, sein belau dasi le, mana macam lo maya la ambisi po, amida boga datiri, no? Cao negara ni ne dulu nama itu dahsana tamai ma, madande makanaya. Tak ada erali deku dari ta. Tadana tamai ma, macam weh awal lucu. Yang itu juga dari jing ayo saude jauh, masih buru, mahu busi mawe. Dan bimbing bidega tadana ma, macam ngah elu, anak bini jauh ke itu, tension tu macam duro, mayalai. Soalnya ngah jauh banyak yang orang mule, berengah jauh mule, no, zadila, mendeka. Medaka tadi sura widaka apu. Enam jenis naga di ma banyak jenis. Eri lo tadi ciri le mula bi agung tiga mikwa. Nadi maharaja zadana ghabadi madalana inya dara zaramarna. Tadi re le mula bi agung lundi raba bekwa. Jadi di nanti mengolah dua bila terjadi mesti bejana ni dulu masih bu minyak, na babiola, nadi maharaja zada nan kadiya madala nabi inya darazara marana, mini anze belak betete, biar biar tu anze ni dijen dia gudalu maya jauh. Inia biji sihkan cawzan ya biaya maharaja bang, ya so biaya letih do kalama secau yausi, beni yaule, dayi secau dayi sura maharaja bang secau yausi, tiapa majamu golud dikunjat, dari nama adoga miliaji matemi, ya so biaya beri ni basam biri naubai. Ne neyalau aduan ma, no? Adakah bini aji mempi dah neyal desene shit? Belau le? Eh rajang biara, apa beri ni bahasan bi dah na? Adakah mem madem mini neyal cungjo? Ini apa sih tuah dale? Asyik sih empat ma, guna daging secau daya. Asyik sih empat ma, kue biro. Maharaja bang setong lirang setor. Ini esensi mama kau ni dia Maharaja bang setong lirangmu. Agolun dekai cemong bido United Zaburi balok duaraga adoga. Maharaja ini agolun tu desi len sekena lini jar. Betul eh? Adoga Maharaja. Tapi ayat naubain li bunyi rupiora. Bukan cuma re, biasa kan Buddha go piayi lura, tapi dia go mau biro, siang biro, mesti si cara etik lura.
အဲ့ဒီလိုပြန်ရီကသဘေကမောင်းရှံပြီးတော့စီကြတဲ့ဒီလှူရတဲ့ကောင်းမှုကြောင့်ကောင်းငင်လည်းသူ့အနေနဲ့မြေကြီးလည်းအနေနဲ့သိရောက်ဒီမင်းဖြစ်ရမှာလို့ဤလိုဆူတောင်းတာပြာကုန်တယ်အတော့ကမင်းလာဖြစ်အဲ့ဒါကြောင့်ကောင်းငင်မှာလည်းပဲကျင်းဆက်ကြတဲ့မှုလိုက်လို့ရှိရင်နတ်တွေကလာကြတယ်မင်းကြီးဘာအလိုရှိတယ်လဲဘာလိုရှိတယ်ယူပေးဟိမောတာကဘာပန်းလိုချင်တယ်ပေါ့ အနာဒအင်္ဂါရေငါသောက်ရှင်တယ်ပေါ့နတ်တွေကဆက်ရမြေကြီးကျင်းဆက်ကြတဲ့ဖြန်းဆိုရိုက်လိုက်မြေကကနဂါးတွေတဲလာမင်းတရားဘာအလိုရှိသလဲဗရမယာဒတင်းလောက်ရကျင်တယ်ဘာဆက်တယ်မှမတူရဘူးနဂါးတွေကလာဆက်တယ်အနစက်ပရိသတ်ကြီးပြင်းတယ်မို့လားအသောကမဟာရာဇာအဲ့ဒါဘာပြောမလဲလဲဆိုတော့ခတ္တိယမဟာသာလဆိုတာ ဘုန်းကြီးတို့ဒီသာသနာသမိုင်းမှာဘုရားပရိနိဗ္ဗာန်စံပြီးတဲ့နောက်ပိုင်းနဲ့ဘုရားသက်တော်တင်ရာရှိတဲ့ခေတ်ပိုင်းမှာအသောကမင်းလောက်အာနဇက်ပြင်းတဲ့မင်းမရှိဘူးအာနဇက်သူအပြင်းဆုံးပဲဇပူရီပါတခုလုံးဟာသူအာနဇက်အောက်မှာရှိတယ်ဒါပေမဲ့ခုအသောကပရိသတ်ရေဘယ်နဲ့သွားကြည့်မလဲကြောက်တိုင်ကြီးပဲကြည့်လို့ရတော့တယ်အသောကရုပ်ပုံတော့မကြီးဆရာကမှန်းရေးတာဟုတ်တယ်မို့လား အသောကကြောက်တိုင်တွေတဲ့အိန္ဒိယရောက်ရင်ဖူးကြပေါ်ဗျာလုံမီဒီမှာစပြီးတော့ပရိသတ်တွေ့ရမယ်နော်ကြောက်တိုင်ကြီးအပြားပိုင်းကျိုးနေတဲ့ကြောက်တိုင်ကြီးလုံမီဒီမှာတွေ့တယ်မို့လားကြောက်တိုင်မှာရေးထားတဲ့စာလေးကတွေ့တယ်မို့လားအလိုက်သင်ပြောနေတာဘယ်သူမှအဲ့ဒီစာမဖောက်ဘူးဘုရားဖူးဆိုတဲ့လူတွေကဘုရားကြီးတွေများတယ်ဘုရားဖူးတကယ်မို့ တို့တဲ့သနာစိတ်ဓာတ်ကမရှိဘူးစာလေးသေးချာဖတ်ဒါမဲ့ပြောတာပြောတာပါဘယ်သူမှဖတ်လို့မရဘူးဗြဟ္မီအခရာနဲ့ရေးထားတာငါဒီအပိသေ3ပြီး၍27တနှစ်ကြာသောအခါအဲ့ဒီစာမှာကြောက်တယ်တေချံမုန်ဒီခေါရမသိတ္တထအီမွေးဖွားရာလုံပြီနီဂါမတို့ရောက်ခဲ့သည်အဲ့ဒီမှာရေးထား အပေါ်လေးထည့်ပြောအောင်မယ်ဘယ်ရောက်ခဲ့သည်လို့အခုဘုန်းကြီးဖတ်လိုက်လဲလုံမီနီဂါမပြောသားလုံမီနီအုံညာနာမဟုတ်ဘူးအုံညာနာဆိုဥယင်လေဘယ်ရောက်တယ်လို့ရေးထားလဲလုံမီနီရွာရောက်ခဲ့တယ်လို့ရေးထားတာဗျာဘုရားပရိနိဗ္ဗာန်စံပြီး200ကျော်ကျော်တင်းမှာ နာဦးရင်ကြီးတည်းများလှမ်းပါတဲ့လုံမဏီဦးရင်ကဘာဖြစ်သွားလဲ။ရွာဖြစ်သွားတယ်ကျူးကျော်သူတွေဝင်ရောက်ပြီးတော့ဂွန်လုံးဖြက်စီးပြစ်ကြတာ။နော်။အဲ့ဒါတွေကိုဘုန်းကြီးတို့ပရိသတ်သိပြီးတော့သိရှိနားလည်ဖို့ခောင်းတယ်။သမိုင်းတယ်။အဲ့တော့ပြန်ကောက်လိုက်ဘုန်းကြီးတို့ဏီကုန်ကွန်ကလူးရှင်းလုပ်ချင်တယ်။အဲ့ဒါလောက်အန္တရာယ်ပြင်းတဲ့ဒီမင်းတရားနော်။ ကောင်းငယ်မှာတယူဇနာမိအောင်မှာတယူဇနာဒယူဇနာဆယ်နှစ်မိုင်စေတီဘံဘလောက်တယ်လဲပြောဖို့မလိုဘူးကြောင်းတိုင်ဘံဘလောက်ဆောက်လဲပြောဖို့မလိုဘူးကိုတိုင်ကိုဌာနသာသနာပြုလွတ်ထားလဲသူပဲတတိယသင်္ဃာယနာတင်ပွဲကြီးဆင်တဲ့တာလဲဒီမင်းကြီးပဲဒီလိုမဟုတ်လားအေးခမင်းစားရင်ရွှေခွက်နဲ့စား မစားမီရွှေခွက်တစ်ခွက်နဲ့ဓမင်းပြင်းပြီးတော့အလှူခံပုဂ္ဂိုလ်ကိုမျောပြီးတော့လှူပြီးမှသူစားအဲ့ဒါကြောင့်သူပွဲတော်အုပ်တည်ရင်တစ်ပွဲနှစ်ပွဲတည်ပေးရတယ်လှူဖို့တစ်ပွဲသူစားဖို့တစ်ပွဲသူအသက်ရှိနေသမျှကာလဘယ်လောက်ရှိတယ်ဆိုတော့ဘုန်းကြီးအဲ့ဒီပိုင်းလေးကောင်းမမှတ်မိဘူး စားကနေတိုင်းတူကျောင်းတဲ့ဒီဆောက်ဖရာတွေတဲချက်သောင်း၄တောင်ဒီအကုန်သိတယ်ဘာတဲ့တွေကဘတ်ချက်ကတပြေးတပြေးဘာဖြစ်လာလဲစိန်တွေလဲကုန်ရွှေတွေလဲကုန်ဘတ်ချက်တပြေးတပြေးဟဲ့ပရိသတ်ရင်အင်တီဖြစ်လာဒါပေမဲ့ဘယင်တွေရဲ့ထုံးစံမိဖုရားတော့များတယ်နော်မိဖုရားများရင်သာသမီတွေမများဘူးလား သားတွေသမီးတွေကစိုးရိမ်တယ်တို့အဖေဒီလောက်လှူနေရင်တို့အတွက်တော့ကြံမှာမဟုတ်တော့ဘူးဘယင်ကြီးယောဂဆွဲအိယာမှာလဲတဲ့အချိန်သားသမီးတွေက
Banda ye won ye go pancho beat up. Levin daddin beat up. Banda die. Pumbe. That is the media. Nando ye the coolo, Mazemu, Banda ye won ye bethane. Sansan cheje, the mighty shalom, Banda ye won ye go. Levin daddin, Anathena, Edima, Adoga Kim. Banda for a visit of boy let be lay. She the message she way chowdam, but a miago. That is the media. We beat you, daughter, Bandaji, a comet. I thought, no. Look at yoga, so I am a lenny. And I should got clean at Temple, Kelo, your son, Jokali, Tepe, Dala, Balamadi, who be in beta, Sabalo, Domolo. Not Lujan, they require Lujan Lee, Bijava, Ohazur, Machibu, Kobe. That is the media where you love it. And as a young assassin, she wear best blue light dom, eh? Bad blue light, eh? But you need me when they started, eh? No, so much. That's a meeting, did then genie got it, no? Hello, that's a meme yogo, Cora, Apia, Diada, sorry. Now, the young Jara, Louis and Lee, we have our own sort of. The မာရောကြီးတွေကပြောတယ်မင်းကြီးပိုင်နဲ့ပစ္စည်းဟာမင်းတရားရဲ့လက်ထဲကဇီးပြူသည်တချမ်းပဲရှိပါတော့တယ်ဇီးပြူသည်စေးစိမ်ပြီးတော့ဘယင်းကြီးပေးတာလားဘယင်းကြီးကဇီးပြူသည်လေးလက်ညှိုးတဲ့လက်မနဲ့ညှပြီးတော့စားနေတာတချမ်းချမ်းအဲ့ဒါပဲပိုင်တော့တယ်လဲဆိုရောတလုံးပဲဘုန်းကြီးရုပ်ပါမယ် အသောကသောကမာကတော်အသောကအသောကဒီသောကမာကတော်သောကရောက်လေပြီအသောကဘာဖြစ်ပြီလဲသောကဖြစ်သွားပြီစပရိပါတခုလုံးပိုင်တဲ့အနဇက်ဒီကြံသေးလားသူနန်းတော်ထဲမှာတော့သူအနာပေးလို့ရသေးလားသူပိုင်တာနောက်ဆုံးဘာပဲကြံလဲ ชีวิตดิชําเมจันเนี่ยเอ้อล่ะเลยจีပြီးတော့อัตถกะกွယ်ลนตั้วชาดาใบแม้นายวาสันเนี่ยโลไปပြောมาพอเปียเนาะมหาราชะตมุตินะโอเมมยะสาธานะมวยพลอยลาจะกองตัวคัตติยะมหาทานะนันบีกบะเมจีก็อุโสจินในอุโสจาเด เมยาสาธุตองมาแล้วเป็นอัญจนาสารมรณสารมรณมาลุ่มยอดเสือราณทีระโสติสิไม่ชื่อผู้เย็นลูกบกวาบ้องน่อ6บาตะเกเปญญ์กรอมยักกะเรญญ์มินีเยปัญญ์เมฆงอปยากรอติสุสัยไม่ชื่ออุไดมันซวาผีจ้ารอมูไลบาเวตะดี Saburi Baye Ekare Kadia Mahadala Adoga Maharaza Dolebe Anazedi Balaube Bimmi Miji Balaube Paintada Muela Re Dadawarema Dule de Yamulu Dire Telebe de Yauba Wimbepo Muela Ye de Jima Lumia Nene Sura Breda Ye De Audele Mia Dwebula Mashibu Yasavia da Bior Kodala me Mamiro Gong I say ja bid of Bayashima Nai between it. Edita Bayaga conclusion by low like Lelosoro Sirandi we Razara Tadu say da Atadari Rambi Zara Ubedi, the Dinsada Mona Zara Ubedi, Bandoha with the Biba with the Yandi, Maraza the Mudina, Omimia, those Dalo, Alon Sansan Jedi, Sauta Gondo, Raza Rata, Mini Bido Giri Lebe, Zirandi, Swimmy, Yoyuino, Omen Biasi Gombi. Men hang on or ye, the men, they be or ye, the lever go long, Babje Dale. Shave it, your yen, O men, be a zirabe.
Bagan doji le noda mende ya de go te tware. Dabe du nandoji miji o chopi la duma okon lebe ya de mula. Bagoga na baye na mende ya ji ya shwe nando doji miji o shipi la duma. Mila dade john tang ngotu be ya da be. Bodhama anabla be jima jima. Men nangan oji di lebe swimi biasi go na be. Alexander the Great, Jijeta. Tu nando ji bire pen lere ma dolong lene. No? Ena ja men nando ji di la golong swimi yo yuen lo ome biasi de. Men nangan oji di lebe swimi yo yuen lo ome biasi de. Men si de yathaji di dauma swini vive. Bia ni bae tane la. Yatha oji ne la de mola. Ma oda ayawatu, madhida ayawatu, bhamishu. Maharaja Thamudina omi miyadu se dala ala sansa jeja di saudha gauna. Raja ratha, mesire yathaji dile mesirandi sui gombi. Maharaja Thamudina omi miyato tobya renyo bidharira, de minyi yekana goji dauma. Tukho tutu tupiyama jimiyo. De minyi yekana goji dama saran swimi yo yuen lo ome jenta upe dita yo yuen chenka nelevi. Pana dabe me lo era debe shira. Vatin sa dama dura gaundu ye deyaka ro. Paralehe dura gaundu ye deyaka ro. Kumudasana bekhe bekha bekha bhabhe yao yao. Saran swimi yo yuen ome jenta na ube di mayao bheru. Perama mahaun nagaro bhajile dura gaundaya. Perama maswira bhajile. Perama maura manara madira mabhyasira bhajile. Tadden sadama dura gaundu ye deyagaro. Kudasana bekhe bekha bekha bhabhe yao yao. Saran swimi yoyin omen jeta na ube di mayao bhebhu. Tadama doja tanto dura gaundi ka tabi dura gaundi yako. Asara marana damodi maore daya manare daya madire daya miyo huye. Bawe daya ndi chimo na muja daya lo bhagava. Bhangshampa tenge bhiya shinkara miyaka wasa karu na sheshu. Abhyara mulai bhabe tadi. Pridaya lirthin shikabhata daima phaya nasashya supun. Lirthin shikabhata daima phaya benasu najayshya su. Padamajam phaya bhabhaya le madhi bhabhaya. Gopita goyyau nele. Madhi Bhavya, Dhanengara, Varanengara, Medengara, Dibengara. Eri Gavaranga, Pune, Paya, Eri Lezu. Alegaun, Nasela, Ujjolaivya. Govoyiro Gavama, Paya, Benesu, Pune, Male. Lezu, Pune, Bibi, Mola. Kangudhaya, Konagoya, Kadabaya, Goramaya. Alega unnese jochar. Era dandengana phaya. Hora mughe do disa liva. Disa? Dandengana phaya bire na puene, dharanengana phaya ga. Shinga phaya ga, disa gu liva hol. Nga ngama home ilu be phaya lau. Puragaun deyaga, temmure dhuare, no. Nadesa liva lebe, di badesa pap, dhokha, nika, temmureya. Nabwene bhaya bhyari ka, shi bhyaya bhyari ho ho dhuare, desa liva. Dhokha temmureya nirhara meka, di esi si nyi mara. Temmureya dhokha meka nirhara, bhyam yang ho me lu, nabwene di lu ho dhira.
Dura gong teya manamya beke yao yao piang siya piang siya Pshedin siya le malo bubobya Hode mola Berama ma piang na ba deya si Dura gong teya maho damya ro piang onfa be Vajo asan yese kere tanguya leze kundakune chikan ubre ku shi de la Vajo ji ne wen pshedin balai Bojoji Niwen Yeswagere Chegan Ubre Sochele Ubre Shidela Bojoji Danshu Pyatayin Belai Bojoji Danshu Yeswagere Chegan Ubre Ikoblao Jaya Khan Omle Samjiyam Dodakang Tenya Mahodamya Pyat Lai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  Lope Dome Mola Enraja Aleko De Dungje Mare Dodakang Tenyari Miya Miya Keng Aung Naing Ma Ma Pyat Ya Ma Pyat Ya Ma Pyat Ya Bawa Miyo Yawa Kondala Bini go Payaga da Biora. Verama Mahauna Bashile. Dura Gaun Deya. Verama Mabiangyara Bashile. Dura Gaun Deya. Now now we need Bidima Bidiga Dumbongli. Payara in da Hora. Eh. Now Paya de Twina Mamashibe. A Hongkia thing of de Twina Lemashibule. Ara Bini ga say wins Adore. Berama ma ora dura gong deya shire soye. Dabira ma o aung bhello leung male. Pereita ye mejan siya makamula. Dura gong deya berama madhi bu soye. Dabira madhi aung bhello leung male. Mejiya makamula. Kondara bhingata mamira hunyika sekuna mejira. Ero miyasa vyaka pyoma bo meni. Mithandama duragaundaya keng aung lukta. Palukta. Dilan yawazara thadu. Yawazara odhi dayang thadu kaunire suragaro. Dilan dila deyave. Ure dayang kaunabashile. Alo dila ne ojayame. Now that the land they come now by she the land of Zaratha, Yawazara, Thadu, the Dane, Oma Gaume, Bane Oma Gaum. Both and the Nangisami, Breda, a thing up below, Otago, Yumchita. The man that a Nangisami, the mango, the cook with the Masika, Jendon and Yama, a thing soon below, Jendon Dia. Ini kembali ke cici, bodoh dengan orang itu, tapi cina bino. Cihang bodoh dengan orang itu, piampa, no? Rasa bi ini enaku yang baru. Afghanistan, no? Pakistan, no? Sora Buddhist country ni. Eri mewah na nenek dalai ni, Tajikistan, Uzbekistan, Kazakhstan, stand sore. Dini pshinire isna nengan anlonga shirunga bura nengan nijiwe. Mamabhi alebu hota pangwanchin gong chijili dhvirifi bapila. Pura ne beha phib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 i chimyang labi mola. Eraja dada yawa zara dadu. Ore dayan dada shima gongleime. Orade ang bashi magaw. Nadana jinyure siddhati kain kain tabo digane loat babi. No? Nadaka palo de le lo suro. Binya ya wazara thadu. Binya binya di ya wazara odhi de ang thadu gaune. Dadiya orade ang bashi magaw. Alona duragaune dilane oyame nayame. Dadane binyane oyame nayame. Dilaye dadaye binyaye duragaune ya benaba. Dibalito ma dumba me biare. Telai liba. Bonyan yawa zara dadu. Bonyan kamu di shima. Yawa zara ure dayao. Yawa marana dhire dayan dhadu kaungle meyelo Dada nalirosya miyasa miyakura miyakari nyomini yawasa
karuna sheshu hobya ro muge bhave tadhi dagara minyi di jupe khanda ka ro o ma be o bi yin no the ma be berama ma o do berama ma thi do taya ka ro thura kaung taya be shi do de dagara minyi Eraja mini ye dana ma dura kaunti ya keng aung lok ba. Bari leuya ma lele sura legu biolaide no. Dila ye, dada ye, pinya ye, kaumu ye. Ola lili kaumu rego miamia biuya lili. Degani lili nala lili bridaye barine name tadaye dilaye pinyaye kamureye mingi didura kaunti yarine oma didura kaunti yarine nama dijinga do lumyao chimishi dura kaunti yada keng aung lo suro kodala bayinyi ga bukaisa mayam bandi bukaraniya dibira alaudi miya kaisari miya lo piya aungwe piya Lauk dek kuatlah bayang, ada mewah lauk dah. Jauhlo holo kau nong si dira lauk di mianlo ura sura. Ada bayar babio awamila. Yata tongkalam menyadi, meche menci bira meha menzi bo, bayar dah bior. Poni le me kau ceng kau jile do over time pintu abi, dobi. Alok bayarnya boleh kuatlah bayar mihola, bane bayar. Mada, dura kaun tiyane bian. Dura kaun tiyane bian, miyam miyam biyabu dini yama, liba be, te, bane o mle, dilane o, ne bane o mle, dadane o, thong bane o mle, penyane o, le, kamburi miyam miyam biyabira uja. Hola. Kodala baye njiga, abekandam bandi, Kau na be piyang lu dah masyau na mu alu di piyang lu lu piyang hong me sobi lu piyang doa ye. Bayi ta le bonyi lu le piyang bo a cheng yau bi bo piya yau yong maka lon dang doa bi. Kai ala miyang we bi lu kana bi song ya yau. Idame bo nyang. Bari nyana da. Bisi ya. Hodu. Shempiya. Biar bira doi, dama dana, dama buza, dama zawana, dama dedana. Diregu ye lura, ikamudi, gori nyai, atawaba, pheba sedari, ikamud, kudha bhogo. Bhava miyazwa, bandarama, yanijyaam, swimyomiva, dosa jagodha, swiham yoham, miham paham, boham vaham, syadama bhondo'a, jyadivaze, amyavei, Jajadamiya Kudhavesu Ayayuywe Amyayuywe Vandajadhi Chandajadhi Phebhazedha Kudhavamiya Amya Amya Yura Mujabhagavla Amiya, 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 Yura Mujabhagavla Taru, Taru, Taru Amiya, Amiya Yura mujahaguna taru, taru, taru. Siara shimya bhiya. Bhiya dhviro